ကျွန်တော်တရက်နေ့မနေ့ကျန်းမာရေးဌာနကထုတ်ပြန်တဲ့ COVID-19 ပိုးရောဂါတွေ့ရှိတဲ့လူနာအသစ်4ဦးဟာတက်မတော်သားတွေဖြစ်ပြီးပထမအကြိမ်စစ်စစ်တုန်းကပိုးမတွေ့ပဲအမျိုးသားတက်ခွဲဌာနကိုဒုတိယအကြိမ်တက်ခွဲနမူနာပေးဖို့စစ်ဆေးရမှာပိုးတွေ့တာလို့တက်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကသတင်းထုတ်ပြန်ပါတယ်။အိန္ဒိယနိုင်ငံမှာတင်နန်းတက်ရောက်ပြီးမေလ24ရက်နေ့မှာမြမအမျိုးသားလေကြောင်းလိုင်းနဲ့ပြန်လည်ရောက်ရှိလာတဲ့တက်မတော်သား18ယောက်ကိုရောင်တိုင်းစစ်ဌာနချုပ်နေပြည်တော်မှာအသွားအလာကန့်သက်တီးခြားစောင့်ကြည့်ထားပြီးသူတို့ရဲ့နှာခေါင်းတွေ့ဘက်အာခေါင်းတွေ့ဘက်တွေကိုနမူနာတွေကိုအဲ့ဒီနေ့မှာပဲစစ်ဆေးခဲ့ရမှာ COVID-19 ကူးစက်ခံထားရတာမတွေ့ရဘူးလို့ဆိုပါတယ်။ကျန်းမာရေးနဲ့အာဃာသဝန်ကြီးဌာနရဲ့မေလ30ရက်နေ့ထုတ်ပြန်ချက်မှာတော့တက်မတော်သားတွေစင်းနေလိုက်ပါလာတဲ့လေရင်နဲ့လိုက်ပါလာတဲ့သူတွေကအမျိုးသား9ယောက်အမျိုးသမီး8ယောက်မှာရောဂါပိုးတွေ့ခဲ့ရတဲ့အတွက်ကြောင့်အဲ့ဒီတက်မတော်သားတွေနဲ့ရဲ့နှာခေါင်းတွေ့ဘက်အာခေါင်းတွေ့ဘက်တွေကိုနမူနာတွေကိုရယူပြီးအမျိုးသားတက်ခွဲမှုဌာန NHL ကိုပေးဖို့စံသက်စစ်ဆေးခဲ့တာပါ။ဒီတစ်ချိန်မှာတော့တက်မတော်သား18ယောက်တည်းက4ယောက်မှာရောဂါပိုးတွေ့ရတယ်လို့ကျန်းမာရေးဌာနကအတည်ပြုထုတ်ပြန်တဲ့အတွက်ကြောင့်သူတို့ကိုတက်မတော်က COVID-19 ရောဂါအထူးကုသဖို့ကြိုတင်စီစဉ်ထားတဲ့တက်မတော်အသေးရောဂါအထူးကုစေယုံကြီးမင်္ဂလာတုံးကိုပို့ဆောင်ပြီးကုသပေးနေတယ်လို့သိရပါတယ်။သူတို့ရဲ့ကျန်းမာရေးအခြေအနေဟာလည်းတည်ငြိမ်ကောင်းမွန်နေတယ်လို့ဒီကနေ့မှတ်မှာပဲတက်မတော်ကာကွယ်ရေးဦးစီးချုပ်ရုံးကထုတ်ပြန်ထားပြီးဆက်ဆက်ထိတွေ့ခဲ့တဲ့သူတွေကိုလည်းရောဂါရှာဖွေဖော်ထုတ်တာအသွားအလာကန့်သက်စောင့်ကြပ်ကြိရှိတာတွေလုပ်နေတယ်လို့သိရပါတယ်ခင်ဗျာ။